ဆိုရတဲ့အနေနဲ့ရောအခုငင်းငင်းလုံနေတဲ့လူတွေကဥဆောင်မီလုံနေတဲ့လူတွေအနေနဲ့ရောဒီလက်မှတ်မထိုးသေးတဲ့အဖွဲ့တွေကိုဒီနိုင်ငံရေးဆွေးနွေးပွဲတွေမှာပါလာအောင်သူတို့စီအောင်နိုင်မှာမလားသူတို့နဲ့အတူတကွာအကုန်လုံးပေါင်းပါဝါနိုင်မလားကျွန်တော်တို့တော့ကြားနေဖြစ်နေတော့ပြောအပ်ခဲ့ပါတယ်ကျွန်တော်တို့ကဒီကျွန်တော်ရဲ့အနေထားပေါ့ဗျာဒီကဒီနှစ်ဖက်စလုံးမှာကျွန်တော်တို့ကပူးပေါင်းဆောင်ရွက်နေရပါတယ်လက်ရှိเนาะ NCA စာချုပ်ရအစိုးရနဲ့လွတ်တော်နဲ့တမ္ပတော်နဲ့တစ်ဖက်ကကျွန်တော်တို့အကောင့်တွေပေါ်နေသလိုဒီ EAO အားလုံးရဲ့ညီညွတ်ရေးနဲ့ Federal ပြည်ထောင်စုတည်ဆောက်ရေးမှာလည်းကျွန်တော်တို့ကြံခဲ့တဲ့အင်အားတွေလည်းပါဖို့ကျွန်တော်ပြုမှန်းဆောင်နေတယ်ထမ်းဆောင်နေတဲ့အခါကျတော့အဓိကကြတဲ့အခုကြံခဲ့တဲ့အင်အားစုတွေထဲမှာပြန်ပြီးတော့ခွဲစမ်းစိတ်ဖြာလို့ရှိရင်သမ္မတကြီးဦးသိန်းစိန်ဟိုဖိတ်စာထုတ်ထားတဲ့အဖွဲ့တွေကကျွန်တော်တို့ပထမဦးစားဖြစ်ပါတယ်သမ္မတကြီးဦးသိန်းစိန်ခေတ္တကဖိတ်စာထုတ်တာ15ဘွဲ့ရှိပါတယ်ဖိတ်စာ15ဘွဲ့မှာကျွန်တော်10ဘွဲ့ကပါဝင်လက်မှတ်ထိုးပြီး9ဘွဲ့ကျန်တယ်ဖိတ်စာရရှိတဲ့9ဘွဲ့ထဲမှာနာဂအဖွဲ့ကတော့အတူခက်ခဲနဲ့သူကြံခဲ့တဲ့အခါကျတော့6ဘွဲ့ကတော့ဖိတ်စာရှိပြီးမလာသေးတဲ့ပေါ့ဗျာကျွန်တော်ပြောတာအဆင်သင့်မရှိသေးဘူးလို့ခေါ်ပါလားဖိတ်စာတော့ရှိပြီးသားပါအဆိုရအစ်စ်ကလည်းပဲဒီဖိတ်စာကိုပြန်ရုပ်သိမ်းတာမရှိသေးပါဘူးဆက်လက်ဖိတ်ခေါ်နေသေးဖြစ်ပါလားအဲ့ဒီလိုဖြစ်တဲ့အခါကျတော့ဒီဖိတ်စာရပြီးသား6ဘွဲ့ဆိုတာတော့မြောက်ပိုင်းမှာဆိုရင်ဝါနဲ့မုံလာဖြစ်ပါလားတောင်ဘက်မှာဆိုရင်တော့ SFPP KIO KMPP နဲ့ကျွန်တော်မွန်ပြည်သက်ပါတီဖြစ်ပါဒီအဖွဲ့တွေကတော့ဒီတို့ရအနေနဲ့ဒီအဖွဲ့တွေဥပပေါင်းပါဝင်မှုကိုတော့ဦးစားပေးပြီးတော့ဆွေးနွေးတယ်လို့ကျွန်တော်ယူဆပါတယ်အဲ့ဒီအဖွဲ့တွေမှာလည်းမကင်းရမကင်းကြောင်းတခြားကိစ္စတွေရှိနေတဲ့ခါကျတော့သူတို့မှလည်းဆုံးဖြတ်ခတ်တာလည်းရှိနိုင်တယ်သူဒီမဟုတ်အခုအဲ့ဒီလိုဒီအဖွဲ့တွေရဲ့ပထမဆုံးကြီးညာရက်တွေမှာကအစိုးရပြည်နဲ့ပူးပေါင်းဆောင်ရွက်မယ်တော်အောင်ဆန်းစုကြည်နဲ့ပူးပေါင်းဆောင်ရွက်မယ်အန်လေဒီအစိုးရကပြည်သူအစိုးရဖြစ်တယ်သူတို့ပူးပေါင်းဆောင်ရွက်မယ်လို့ကြီးညာပြီးသားဖြစ်တော့အစိုးရအစ်စ်ရဲ့ဒီအခင်ကျင်းနဲ့ပေါ့ဗျာအခုကြံတဲ့အဖွဲ့တွေရဲ့တောင်းဆိုကြတဲ့ကပဟဇာတဖြစ်သွားနိုင်တယ်လို့တော့ကျွန်တော်မျှော်လင့်တာပေါ့ဒါပေမဲ့ကျွန်တော်တို့ပါဝင်ဆက်ဖက်လို့တော့မရဘူးဒါကတို့အချင်းချင်းထုံပြမယ်ကိစ္စဖြစ်တာဟုတ်ဒါကြောင့်မပါနိုင်သေးတဲ့အဖွဲ့တွေရဲ့လိုလားချက်တွေဟာတိတိကျကျဟောနော်အထောက်ထားကိုးကားနဲ့ဒီဟိုပါပေါ့လေအခိုင်လုံတယ်ဆိုရင်တော့အစိုးရဘက်ကလည်းဒါတွေတင်သားသွားမယ်သဘောတော့ကျွန်တော်တွေ့ရတာပဲအဲ့တော့ဒီငိမ့်ချိုင်းခီးလိုင်းရတော်တော်ရှည်ကြလာတော့လေဟိုလူတွေလည်းအာယုံညောင်းလာတယ်ဟုတ်ကဲ့အာယုံညောင်းလာတယ်တချို့ဆိုစိတ်မရှိတဲ့လေတံတွေထွက်လာတယ်ဟုတ်ကဲ့ဟိုအစိုးရတဲ့ကိုဦးဆောင်တဲ့လူကလည်းလူလူကထောက်ခံထားတဲ့ဒေါအောင်ဆန်းစုကြည်ဖြစ်နေတော့သူ့လက်ထက်မှာမှသူ့ရှိနေတော့သူ့ခေါင်းဆောင်နေတော့မှငိမ့်ချိုင်းကိုဟိုလက်မှတ်မထိုးဘဲနဲ့အဲ့လူတွေစန့်ကျင်နေကြမယ်ကြောခိုင်းနေကြမယ်ဆိုလို့ရှိရင်ဒါဘယ်တော့မှငင်းငိုင်းမပြီးငင်းငိုင်းလဲရတော့မှမဟုတ်ဘူးဆိုရယ်ဝေဖန်ချက်တွေလည်းရှိတယ်ဟိုချုပ်ပြောရရင်တော့လူလူကနည်းနည်းစိတ်ကုန်နေတဲ့သဘောတွေတွေ့ရပါလေဝင်းအိုက်ပိုင်းလေးနည်းနည်းဆွေးနွေးပေးပါဗျပြည်တွင်းသစ်တယောက်ကြောင့်ဒီဒါလာတပြည်လုံးတိုင်းတာတနတ်တာမဆဲသေးတဲ့အတွက်ပေါ့ဗျာငင်းချမ်းကြီးဆိုတာတော့ဝေးပါသေးတယ်အပြစ်ကရဆဲရေးအဆင့်ကိုပဲကျွန်တော်တို့ကဒီကြည်ကြည်ပြောင်းပြောင်းမရသေးတဲ့ခါကျတော့ဒီအပေါ်မှာတော့နှစ်နာဆုံးရှုံးတာဒီလူတို့ပဲဖြစ်ပါတယ်အထူးသဖြင့်ဒီပြိပခတွေလက်နက်ကင်ပြိပခတွေရှိနေတဲ့ဒေသကပြည်သူပြည်သားတွေကအနစ်နာသောဖြစ်ပါတယ်ဟိုမှာကချင်ဒေသမငင်းချမ်းရင်ကချင်မှာရှိတဲ့စစ်ဘေးစစ်ရှောင်းရွာပုံးရွာရှောင်းတွေနော်သူတို့ဒုက္ခရောက်ဆုံးဖြစ်တယ်အခုဆိုရင်မိုးတမိုးကြော်ခဲ့ပြီမကြခင်တဆောင်းလာတော့မယ်မြောက်ပိုင်းဆောင်းရာသီဥတုကလည်းတော်တော်ကြမ်းတမ်းပါတယ်ဒီအောက်မှာဒီပြည်သူတွေကဆက်လက်ပြီးတော့ရုံးကရင်စီးပြီးတော့ခါမယ်ဆိုတော့ပြည်သူတွေစိတ်မရှိတော့ဘူးဆိုတာလည်းမှန်ပါတယ်ထို့တူပဲဟာလာပြည်တွင်းရဲ့ဟာလာဒီဘွားကြီးအဆောက်အုံလူနေမှုအဆောက်အုံအစအစအရာရာပညာရေးကျမရေးပြန်မြင့်တင်ဖို့ဆိုတာလည်းပဲငင်းချမ်းရေးအပြေဝရဖို့လည်းလိုနေတယ်ဒီပေါ်မှာအလုံးစိတ်မရှိတော့ဘူးဆိုတာကျွန်တော်သဘောပေါက်တယ်ဘာကြောင့်စိတ်မရှိလဲဆိုတော့ဟိုသိခနိုင်သွားကနဲလာတာခံစားမှုကတိတ်များလာလို့ဖြစ်ပါတာဒီတက်တောင်းသက်သာနဲ့ဆိုရင်တော့သူကနေလို့ရပါတာတက်တောင်းသက်သာမရှိတဲ့ဒီဒုက္ခဒုက္ခကတိတ်ကြလွန်းတဲ့ခါကျတော့ဒီစိတ်မရှိမှုတွေပေါ်တဲ့ဆိုကျွန်တော်နားလည်လို့ရတယ်ဒါကြောင့်ကျွန်တော်တို့ဒီပူပေါင်းဆောင်ရွက်ပြီးတော့ဒီဆက်လက်ချီတက်နေတဲ့ဖွဲ့တွေကတော့ကျွန်တော်တာဝန်ကတော့ရထားတဲ့အပြစ်ခရစေရေးကိုမကြိုးမပေါက်အောင်ထိန်းဖို့ခိုင်မာအောင်လုပ်ဖို့နဲ့ဒီ NCA အကောင့်တွေပေါ်ရေး
นั่งไงซูนี่บ่ได้กูยังชนะนี่เนี่ยกองมุมมาสะท้อนอะไรได้จันโอโดะตัวบางบุได้ดาวน์ยูบีได้เพียบมาตัวต่อเลยจะเพิกก็ดีเช่นไอ้ยายกูทั่วชีวิตเราเลยจันโอโดะดีอันดีแต่ในงานเราเพิกขยายเสียยีการหนีไปด้วยอันดีไปด้วยเนี่ยยังยีกูสกายนั่งไงซูนี่บ่ได้กูชิดแต่ตัวแม่อะไรแต่ละชิดแต่ตัวไหนแม่ ที่พ่อสีดีเนี่ยกองทองเดียวเลยไว้จันโอโดะอ่ะซื้อหนุนในจ่าดาเพียบมาดีปีดูรูทุกแย่ดีต้องสูงเจ้าก้าดอ่ะดีดองสันสูจีเนี่ยตัวสุยาพ่อเลยตีมาตัวดูเลยว่าเนี่ยมาเนี่ยมาจูบันเนี่ยรัดตัวยาบาร์ตัวยาเด็กขาดจ้าดอ่ะดีทุกที่อ่ะสีเว็บอ่ะนั่นแสดงอยากจะเป็นเราทุกที่อ่ะสีเว็บมันแตงเก่งอ่ะหรอจันโอมีออกมาหน้าบ่เลยปีดูเรียนมีออกในเด็ก ยาละก็ในตรงนี้แต่ในงานเราแต่งดาบพิฆาตเสียยี่แต่ชัวร์เลยมีดาเสียพิฆาตเสียยี่ลูกขอจ้าดาบอ่ะยาชินอะไรไม่รู้หรอกจันโอยู่สบายยาใครน้องบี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 ไม่รู้หรอกจันโอยู่สบายยาใคร
ทุกคนเลยรู้ยังไม่ทุกคนดีดีก็ขี้อ่ะส่งน้องเพื่อนมาสู่เลยแต่เรื่องเล่าจ้าเลยไอ้ขี้เนี่ยเนี่ยปัตตบีไม่มาเอาเขี้ยไอ้ขี้เนี่ยก็เราจะเนาะแต่ยาวเป็นเปลี่ยวเราตามมันเนาะไม่ใช่บุบ้าเจ้าเนี่ยตัวขี้เนี่ยสุดเพื่อนหูมามีเดียก็ไปดูเปลี่ยวเปล่าเลยเนาะไปดูมันมาเปลี่ยวท่าเดียวเลยขี้เนี่ยเราไม่ทราบเดียวแต่เจ้าอารมณ์อะไรดีเปลี่ยวยานอตีนี่เลยทุกเนาะยิบุยาเราไปเนาะเปลี่ยวไหนมายิบุยาอา
ရှိတယ်လို့ပြောနိုင်တယ် unity delegation ပါဗျာ unity team လို့ဖြစ်နေတယ်ဘာကြောင့်လဲဆိုတော့ဒီပြစ်မှတ်ထားတာကတော့ဒီတောင်အာဖရိကရဲ့ငြိမ်းချမ်းရေးဖြစ်စဉ်နဲ့အဖြစ်ခရစေငြိမ်းချမ်းရေးနဲ့သူတမ်းပြပြန်လဲထူထောင်တဲ့ဟာကိုလေ့လာသိကျင်တဲ့ဟာပေါ့သို့တော်လည်းပဲကျွန်တော်တို့ကိုနေအတော်တန်လေ့လာပြီးသားတွေရှိပါတယ်သို့တော်တော်လေ့လာမဲ့အစုဖွဲ့မှုဟာကိုကကိုတမ်းပြရဲ့အနာဂတ်ကိုပုံဖော်ရမဲ့အင်အားစုတွေရဲ့ကိုစားပြုမှုတွေ့ရတယ်အဲ့ဒီတွေ့ရတဲ့ဟာကျွန်တော်တို့အတွက်ဒီခီးစဉ်ရဲ့မစခင်တည်းကအောင်မြင်တယ်လို့ပြောနိုင်တာပါဗျာဒီစုဖွဲ့မှုကအဲ့ဒီတစ်ချက်ကောင်းတယ်နောက်ပြီးတော့သွားနေတဲ့ဒီဆယ်ရက်ကာလမှာအချင်းချင်းဟာလာဒီ side line ပေါ့ဒီ study tour တိုင်းသွားနေတာတပိုင်းတွေ့ဆုံပွဲတွေလုပ်တာတပိုင်းကိုအချင်းချင်းအတူနေအတူစားအတူအဲ့ဒီလိုသွားတဲ့ side line ကရရှိလာတဲ့ယုံကြည်မှုနဲ့အပြန်လာနားလည်မှုနဲ့ယုံကြည်မှုကလည်းဘာပြေအနာဂတ်ကိုပုံဖော်တဲ့နေရာမှာကြိုးရှိမယ်လို့ကျွန်တော်ယူဆပါတယ်။ဘုံဝင်ပြောတဲ့စုဖွဲ့မှုဘယ်သူတွေပါလဲဗျ။စုဖွဲ့မှုကတော့ကျွန်တော်သိသလောက်တော့အစိုးရရဲ့ကိုယ်တော်လှန်က၄ဦးရှိပါတယ်။တပ်မတော်ကိုယ်တော်လှန်က၄ဦးရှိပါတယ်။ကျွန်တော်တို့အပြည့်ရထားတဲ့ NCA ထိုးထားတဲ့ကိုယ်တော်လှန်၄ဦးမထိုးရသေးတဲ့ကိုယ်တော်လှန်က၄ဦးမြောက်ပိုင်းကအင်အားစုကကိုယ်တော်လှန်က၂ဦးတော့အတိုင်းသားကိုယ်တော်လှန်ကြီးပွဲကကျွန်တော်တို့18ဦးရှိနေပါတယ်။အတိုင်းသားမဟုတ်ဘူးလေကျွန်တော်ဗမာပြည်ကိုယ်တော်လှန်ကြီးပွဲက18ဦးရှိနေပါတယ်။444ဆို46လေး46နောက်မြောက်ပိုင်းကနှစ်ဖွဲ့နဲ့ဆိုတော့18ဖွဲ့မြောက်ပိုင်းကဘယ်ဖွဲ့တွေလဲကျွန်တော်တို့ဝပြည်သူသေးညီညွတ်ရေးပါတီနဲ့ကျွန်တော်တို့ဒီမင်္ဂလာပေါ့လေမင်္ဂလာအဖွဲ့ကတဦးစီပါပါလား။ဘုံမူကြီးတည်တလို့ဒီခီးတင်ကအဆုံဆုံးလို့ပြောလို့ရမလား။မှန်ပါတယ်ဒီစီးစီကကျွန်တော်တို့ပြည်တွင်းမှာတော့မှဒီလူတွေတထိုင်နဲ့ခေါ်ဆုဖို့ခက်တဲ့ပုံကိုယ်တွေကသူဒီပွဲမှာပါစုံတယ်ဆိုတာဒါကကျွန်တော်တို့ကောင်းတဲ့အဆကောင်းတယ်လို့ပြောနိုင်တာပေါ့ဟုတ်ကဲ့အဲ့တော့ဘုံမီးကကပြောတဲ့အထင်မှလည်းပါပါတယ်ဒီစုဖွဲ့မှုနဲ့တွားတော့တခြားအားသားလိုင်းပေါ့နော်ကျွန်တော်ခီးသွားကြတယ်ဆိုတာတယောက်ကြောင်းတယောက်ပူတည်သွားတာပေါ့တယောက်ကြောင်းတယောက်ပူတည်တယ်ပူနားလည်မှုရှိတယ်ပေါ့အဲ့လိုမျိုးတွေဖြစ်လာမယ်ဆိုတော့အခုကတက်ကပုံကိုယ်တွေလည်းပါမယ်ဟုတ်လားအစိုးရဘက်ကပုံကိုယ်တွေလည်းပါမယ်မထိုးတဲ့ဖွဲ့တွေရောထိုးတဲ့ဖွဲ့တွေရောသူတစည်းတည်းသွားကြမယ်ဆိုတော့ဘုံမီးအဲ့ခီးတင်ကကုနာကပြောသလိုပေါ့နော်ခီးသွားရင်ပူနားလည်မှုရတာဘလောက်လောက်ထိနားလည်မှုရပြီးတော့ဒီခီးတင်အောင်ပြန်ထိုင်မလဲဘုံမီးဘလောက်ထိမြုံမှန်းထားကြည့်လဲတန်တော်မြုံမှန်းတာကတော့ဒီခီးတင်ကဒီအိန်ရှင်တိုင်းပြည်မှာနှစ်ပေါင်းများစွာဒီအသားရောင်ခွဲခြားရေးဝါဒနော်လူပြူအုပ်ဆိုးတဲ့ဝါဒကနေပြီးတော့ဒီပြည်တော်စုဖက်ဒရယ်စနစ်
ก็เจ็บตรงนี้เนาะดิตั้งปีเปลี่ยนเลยถูกต้องเลยเขาต้องอภิริกาอุปมาผิดเนี่ยแต่เจ้าต้องดิอุปมาก็เฟเดอเรชันเนี่ยก็ตัวอะไรเดออาณาเชียงอันเนี่ยเฟเดอเรลตัวอะไรฮะไอ้ที่เขาเลยลีลาบุขึ้นผิวยาจับไปเนาะแต่เพื่อการเลยเฟเดอเรชันเนี่ยโลขึ้นผิวอะไรเดอตัวตั้งปีเอาเงินตัวเดิมมาดูเส้นเนี่ยกาละสังเกตเนี่ยกาละมันเปล่าเชียงหงยาตัวอะไรตัวอะไรไม่มีแบบเปลี่ยนผิดเอาไอ้ที่นโมนาอยู่ไปเนาะอู้ปีด้วยมา ชีเนี่ยจะเคยเดียวพี่ชอบวิโรดีแต่ในงานเราพี่ลองดูทุกคนลองเยี่ยบแบบพี่ลองดูตาอารมณ์เนี่ยเสียเยี่ยบจีบวิโรดีของตรงนี้อันมีนตัวบอดาร์เลยอ่ะอันที่จังเลยตัวไหนเนี่ยอันมีนตัวบอดาร์เลยอ่ะจันนโรดีเพื่อพี่ลองดูที่เท้าเยี่ยบปองมาปูอายุใส่ตัวไหนเนี่ยกูชีเนี่ยเนี่ยมาพิอบาลเราเนี่ยดีว่าแบบที่สู้มือเลยเดียวจ่อร้านไหนเลยไม่รู้จันนโรมีอะไรนะ แต่เราดูกิจเรื่องอะไรแต่ได้แสงแต่จันนโรทุเรียนักเสด็จยาดูเป็นเราปัตมาเนี่ยทุเรียจ้ามาเพี้ยนเนาะทุเรียเป็นเรามาดีตีเป็นปอลาไม่รู้เนาะจันนโรมีอะไรบ้างโอเคผมวิคุณก็พิจารณาเทมาป่าวอะไรเฟดเวอร์บ่เนาะโอเคเฟดเวอร์ในงานทุเรียนจ้าเป็นสุราพิจารณาปีกันยีลากันบ้าอะไรแต่เพื่อการปูกรีดีเนี่ยท้องเชฟพวยดีบุญเนี่ยเป็นเฟดเวอร์ที่สั่งลุยยาบาร์เลยสุราไม่รู้โคโลนตัดแต่เนี่ยทุ แต่ในที่สองแม่เฟเดอร์เนี่ยเราสั่งยังไปจีบเช่นเราไอ้อารมณ์ดูแลเฟเดอร์เนี่ยเราเราไม่เหมือนสันนิบาตไหนเลยขณะที่เนี่ยเมียนมาสันนิบาตเราไม่ป่วยไหนมั้งแต่เมื่อโจยูไอ้ดิเฟเดอร์อุตเตอร์บ้าเมย์โจยูเราป่วยไหนเนี่ยอุบมาเฟเดอร์ไปลองดูที่สองแม่ส่วนใหญ่ชีคาแม่มูเลยดิโลนิอาเมียวเรนี่โลยานไหนเนี่ยเฟเดอร์ไปลองดูที่สองแม่ส่วนใหญ่เฟเดอร์ไปลองดูไปที่วงชีคาอุดเดโล เฟเดอร์ไปลองดูด้วยหรือว่าเฟเดอร์ไปวงชีกันเนี่ยพัฒนาไปด้วยเปลี่ยนเสียงยีบ้าไม่ส่วนใหญ่ไอ้ที่เปลี่ยนเสียงยีบ้ามูดีก็ที่นักท่องเที่ยวไปที่วงเนี่ยเล็กกว่าร้อยล้านเนี่ยไอ้ที่หาดีก็เราจะนั่งยืนสูงนิ้วมาอาจจะเนี่ยสูงนิ้วไปด้วยมีอยู่ทั้งในพลเรือนมาเพียดแต่เมื่อเราเลยไปดูนักท่องเที่ยวก็ต่างหูชิมุยะคุกังกากรวิโรเฟเดอร์ปงดานิปาวาเรลุตัวพิวามะต่างหูชิเนี่ยจนเราเลยเฟเดอร์ปงดานมาหูดีบุลุพิวามะ
ဒီ federal ပုံစံကိုညင်းတယ်ဆိုတော့ဟိုက federal အပေါ်မှာတော့တတူတယ်ဆိုတာပြောလို့ရတယ် common က federal ဖြစ်ရမယ်ကိုကြိုက်တဲ့ပုံစံသူကြိုက်တဲ့ပုံစံညင်းနေတာဖြစ်တော့ federal ဖြစ်စေဟိုပန်းတိုင်ထားတာတတူတဲ့ခါကျဒီတူချက်ဆုံချက်အပေါ်မှာကျွန်တော်တို့ကတွဲလုံးလို့တွဲပြီးတော့ညှိနှိုင်းလို့ညင်ကြတဲ့အနေနဲ့ဖြည့်ရှင်းလို့ရနေတယ်ဆိုတဲ့သဘောရှိပါတယ်ဒါကြောင့်ဒါကကောင်းတဲ့လက္ခဏာပါပဲအနည်း၅နှစ်ပေါ့ဗျာတော်အောင်သားစုကြည်လက်ထက်မှာနိုင်ငံလုံးပြခရဆဲရေးအဆင့်တစ်ခုဟာလာညင်ပြီးတော့နိုင်ငံရေးဆွေးနွေးပွဲအဆင့်တစ်ခုညွှန်သွားနိုင်တာပေါ့ဟာလာနောက်ထပ်၅နှစ်မှာဖက်ဒရယ်ကြော်ရိုးခြေကမူညွှန်သွားနိုင်တာချက်ချင်းလက်ငင်းပုံဖွားတူပြီးတော့ဖက်ဒရယ်ပြောင်းသူတော့မပေါ်နိုင်ပါဘူးဒါတော့ကျွန်တော်တို့အားလုံးသိပါတယ်